မြန်မာနိုင်ငံမှာကဗျာလောကဖွံ့ဖြိုးတိုးတက်ရေးကဗျာဆရာအချင်းချင်းကူညီရန်ပင်သွေးစည်းညီညွတ်ရေးအတွက်ရည်ရွယ်ပြီးဖွဲ့စည်းခဲ့တဲ့ AGMP ကဗျာဆရာအသင်းဟာရန်ကုန်မြို့40လမ်းမှာရှိတဲ့စာရေးဆရာများရည်ညွှန်းစင်တာ WRC ခန်းမမှာကဗျာရွတ်ဖတ်ပွဲကိုကျင်းပပြုလုပ်ခဲ့ကြပါတယ်။အဖအူအေးတောင်းအမိဒေါ်ဝင်းကြည်တို့ကနေပြီးတော့ရန်ကုန်တိုင်းမြောက်အော်ကလာပါမြို့နယ်မှာဝေးပွားခဲ့ပါတယ်။အခုကျင်းပတဲ့ကဗျာဖတ်ပွဲဟာလစဉ်ပထမအပတ်တောက်ကြနေတိုင်းပြုလုပ်တဲ့ AGMP ကဗျာဆရာများအဖွဲ့ရဲ့ခုနှစ်ကြိမ်မြောက်ကဗျာဖတ်ပွဲလည်းဖြစ်ပါတယ်။အရသာရှာကတည်ပြီးဆိုတဲ့ဝိတ္ထုလိုနဲ့ပထမဆုံးအကြိမ်မြောက်ပုံလေးပေါ်ပြခြင်းခံခဲ့ရတာဖြစ်ပါတယ်။အဲ့နောက်ဆရာအဲ့ဒီပွဲမှာကဗျာဆရာနေစိတ်အပါဝင်အခြားကဗျာဆရာတွေကလည်းကဗျာတွေကိုဖတ်ကြားခဲ့ကြပြီးကဗျာဆရာတွေအတွက်စာမူကားလှူဒါန်းပွဲကိုလည်းပြုလုပ်ခဲ့ကြပါတယ်။အရသာရှိပြီးရှာပါမှာဂရင်တွေ့ရတယ်နော်။အားလုံးကပြောကြတယ်မိမတယောက်အတွက်လောကမှာနေရာတစ်ခုပဲရှိတယ်တစ်ခုကအိမ်တစ်ခုကသင်္ချာဘယ်ဘုံမှမတော်ရဘူးဘာမှလည်းမသိချင်နဲ့နေအိမ်အပြင်ကိုကောင်းပြူတာနဲ့ငင်းကောင်းပြက်ပြီတာမှတ်ပြီလားပသိမ်မြို့မှာကဗျာဆရာမောင်အောင်ပွင့်ကကျေးဇူးတင်စကားပြောကြားပြီးအခမ်းအနားကိုရုပ်သိမ်းခဲ့ကြပါတယ်ဖြစ်တယ်ဒီကပရိသတ်တွေရဲ့ဘယ်လိုလက်ပြရတာဒီကကျွန်တော်ဘဝတော်တော်ဆုံးချင်တယ်ကျွန်တော်ရန်ကုန်ရောက်ချင်အခုဒီနေ့ကြံခဲ့တာလေအဲ့လိုပွဲရှိတယ်ကဗျာဆရာတွေနဲ့တွေ့ရတာဝမ်းသာတယ်အဲ့လိုနဲ့ကျွန်တော်ရင်းကုန်ပြီးနေတာဘယ်လောက်AGMP နုခေါ်တဲ့ကဗျာဆရာများအဖွဲ့ဟာကဗျာမှုနဲ့လူမှုရေးလုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်ရည်ရွယ်ပြီးဖွဲ့စည်းခဲ့တာဖြစ်လို့နဘာဝပတ်ဝန်းကျင်ကိုကာကွယ်နိုင်ရန်အထောက်အကူဖြစ်စေတဲ့တစ်ပင်စိုက်ပျိုးခြင်းတွေကိုလည်းပြုလုပ်ပေးနေတာဖြစ်ပါတယ်ခင်ဗျာ။နဘာလေးပင်အရှင်မရတ်တာတာခကြောက်တာနော်။ဒီလေးနဲ့ပင်စိုက်ဘောလေး။ဘော